American Yedet Demodesi Ha, Solela Nasanga, Pashan Pinlegu Ejama, and Ego Galare, Iran Sit Demodesigo, Tripe Pika Kerilu Diavare, Iran Sit Demoha, American Kinle Demo, USS Tana Bodia, Kaiti Angase, Guama Yoshini Apibi, American Demo Baye, Etapia, Mine, Visi Tango, Gumasai Kelu, Tripe, and Ine Pika Kerapitelu, American Yedaka, Yoare, American Yedaya Topian Jama, Iran Yedet Demoya Luyaga, Nangaga, the Mabu, Yidang Simian Sigan, Rene. ဒီမော်ဂျင်တိုက်မဲ့အခြေအနေကိုဖန်တီးနေတာဖြစ်ပါတယ်လို့ပါရှိပါတယ်။အခင်းဖြစ်ပွားတဲ့နေရာကပါရှန်ပင်လယ်ကွေ့မြောက်ပိုင်းမှာဖြစ်ပြီးနနက်3:00ခန့်မှာဖြစ်ပွားခဲ့တာလို့သိရပါတယ်။တတိပေးပစ်ခတ်မှုဖြစ်ပြီးတဲ့နောက်မှာတော့အီရန်သင်္ဘောကရှက်တန်လိုက်ပြီးအမေရိကန်သင်္ဘောကခရီးဆက်ခဲ့တယ်လို့သိရပါတယ်။အီရန်ဘက်ကတော့အမေရိကန်ရဲ့လုပ်ရဟာရှန်စာတာထိန်းချောက်တာအမေရိကန်သင်္
ဒီမိုရိုဂျာနောက်ဆုံးအကြိမ်မြောက်ထိတိုက်တွေ့ဆုံမှုဖြစ်ပြီး၂၀၁၆ခုနှစ်ဇန်နဝါရီလမှာတော့အီရန်ရေတပ်သင်္ဘောတို့ကြားနောက်ဆုံးအကြိမ်မြောက်ထိတိုက်တွေ့ဆုံမှုဖြစ်ပြီး၂၀၁၆ခုနှစ်ဇန်နဝါရီလမှာတော့အီရန်ရေပိုင်နယ်အတွင်းလမ်းလွဲရောက်ရှိလာတဲ့အမေရိကန်ကင်းလက်သင်္ဘောငယ်၂၀ကို အီရန်ရေတပ်ကဖမ်းဆီးမှုဖြစ်ပွားခဲ့ပါတယ်။ထို့ပေမဲ့အမေရိကန်သင်္ဘောသားဆယ်ဦးကိုနောက်၂၄နာရီအကြာမှာပြန်လွှတ်ပေးခဲ့တယ်လို့သိရပါတယ်။